Hello guys, welcome back to my Petrichor vlog. So this is for the Friday article and today we will continue to learn about the part 3 of what else can we do if we have a Gmail account. Okay, so as for the part 3, we will learn about the Google search engine. Okay, so let's start it. အားလုံးပဲမင်္ဂလာပါ Petrichor vlog ကနေပြီးပြန်လည်ကြိုဆိုလိုက်ပါတယ်ဆိုတော့ Petrichor ပေါ့နော်ဒီအပတ် Friday article အနေနဲ့လည်းဘာကိုဆက်ပြီးလေ့လာသွားမလဲဆိုတော့ internet နဲ့ email အပိုင်းတရားပဲဖြစ်တဲ့အခုမှ Gmail account ရှိုံနဲ့ Petrichor ဘာတွေဆက်ပြီးတော့မှလေ့လာလို့ရတယ်လေ။နောက်ဘယ်လိုမျိုး Google application တွေကိုဆက်ပြီးတော့လေ့လာအသုံးပြုလို့ရတယ်လေဆိုတာတွေကို Petrichor ကအပိုင်းလေးတွေခွဲပြီးပြောပြပေးနေတယ်ပေါ့နော်။ဆိုတော့ဒီနေ့ part 3ပေါ့နော်အပိုင်း3အနေနဲ့ Petrichor က Google search နဲ့ပတ်သက်ပြီးတော့မှလေ့လာသွားမယ်။ Okay ဆိုတော့ Petrichor video လေးတွေကလောက basic first လေးတွေကိုပဲ share လုပ်ပေးနေတာဖြစ်တဲ့အတွက်ကြောင့်မလို့ဒီနေ့ video လေးထဲမှာလည်း Petrichor ကပေါ့နော် Google search သုံးတဲ့အခါမှာမဖြစ်မနေသိထားမယ်အခြေခံချက်လေး7ချက်ရဲ့နောက် Petrichor သိပြီးသားဖြစ်တဲ့ browser တွေနဲ့ဒီ Google search နဲ့ကဘာကွာသလဲပေါ့နော်သူတို့နှစ်ခုကတူသလားဆိုတာကို Petrichor ဆက်ပြီးတော့လေ့လာသွားမယ် Okay ဆိုတော့ဒီနေ့ video လေးကို Petrichor စပြီးတော့ကြည့်လိုက်ရအောင် Okay ဆိုတော့ Petrichor က video လေးအတိုင်းပဲပေါ့နော်အရင်ဆုံး Google ရဲ့ application တွေကိုတောင်းဖို့အတွက် Petrichor က share video တွေနဲ့ဆက်ဖြစ်နေတာဖြစ်တဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့ Gmail account ရေးဆုံးဖွင့်မယ် Okay ဆိုတော့ Gmail account ဖွင့်နေမသိတာကြီးเนาะနောက် Gmail account recovery ပြန်လုပ်ချင်တဲ့အခါမျိုးတွေเนาะနောက် Petrichor share လုပ်ပေးထားတဲ့ Gmail account ဖြတ်နေတယ်အဲ့ဒါတွေကိုသိချင်တယ်ဆိုရင် Petrichor vlog တွေကိုပြန်ကြည့်ပြီပေါ့နော် Okay ဒါဆိုရင် Petrichor ဒီနေ့ part 3အနေနဲ့ Google search engine ကိုဆက်ပြီးတော့သွားမယ်နော်ဆိုတော့ Google search engine ကိုသွားဖို့အတွက် Petrichor ရိုးရှင်းမယ် Google application တွေသွားတဲ့နေရာကို Petrichor သိခဲ့ပြီးသားဟုတ်တယ်နော်ဆိုတော့ညာဘက်အပေါ်ထောင်းလာမှရှိတဲ့ Google app ဆိုတဲ့ option button လေးကိုမှာ Petrichor click တစ်ချက်နှိပ်တယ် Okay ပြီးလို့ရှိရင်ဒီတစ်ခါမှာ Petrichor လေ့လာမှာကဒီ search ဆိုတဲ့ application လေးနောက်တနည်းအားဖြင့် Google search engine ပေါ့အဲ့ဒါကိုလေ့လာမှာဖြစ်တဲ့အတွက်ကြောင့် Petrichor သူ့ကိုမှာ click တစ်ချက်နှိပ်လိုက်တယ် Okay ဒါဆိုလို့ရှိရင်ဒီမှာပေါ့နော်ဒီလိုပုံစံလေးပေါ်လာပြီနော် Google မှာရှာရင်ဆိုပြီးတော့ဗောနော်တချို့တွေက English လို့point ပေါ်မယ်တချို့တွေကျတော့မြန်မာလို့ point ပေါ်မယ်ပေါ့ဆိုတော့ဒီဟာကို Petrichor သိခဲ့ပြီဒါဟုတ်တယ်မလားနော်ဒီ Petrichor ဘာလို့လဲဆိုတော့လိုအပ်တယ်ဆိုလို့ရှိရင်တခုခုကကိုကကျောင်းသူကျောင်းသားမလားကျောင်းက assignment တွေပေးလိုက်တာပဲဖြစ်ဖြစ်နော် thesis တွေ paper တွေလောက်ရတဲ့အခါမှာပဲဖြစ်ဖြစ်နော်ကိုရဲ့လိုအပ်တဲ့ data တွေကိုရှာချင်လို့ရှိရင် Petrichor အမြဲတမ်းဘာကိုသုံးလဲဆိုတော့ဒီ Google search box ကိုသုံးတယ်လေဟုတ်တယ်မလား Google ရှိရင်အကုန်ရှိတယ်ဆိုပြီးတော့မှ Petrichor ဒီဟာသားလေးနဲ့တော့ချင်းချင်းပြောကြသေးတယ်လေဟုတ်တယ်မလားဆိုတော့ Petrichor ကဒီ Google search engine ဆိုတာဘာကိုပြောရလဲဆိုလို့ရှိရင်ဒီ Google ကနေပြီးတော့မှလာရှာလို့ရတဲ့ဒီ search area တနည်းအားဖြင့်ဒီ search bar ကိုပြောတာနော်ဒါကို Google ဘာအတွက်သူကအဓိက focus ထားပြီး develop လုပ်ထားလဲဆိုလို့ရှိရင် Petrichor လိုချင်တဲ့ information တွေနော်တကဘာလုံးမှာရှိတဲ့ကိုလိုချင်တဲ့ information တွေအကုန်လုံးကိုတနေရာထဲတစုတစည်းထဲရစေဖို့အတွက်ဒီ Google ကနေပြီးတော့မှ develop လုပ်ထားတာပေါ့နော်ဒါကိုတော်တော်များများသိပြီးသားလည်းဖြစ်မှာပါ Okay ဆိုတော့ Google search engine ဆိုတာက Petrichor ကစကလုံးအကြီးကြီးနဲ့ဒါပြောလိုက်လို့เนาะဒီလိုမျိုးပုံစံရိုးရိုးလေးရှင်းရှင်းလေးကြည့်လိုက်လို့ရှိရင် Petrichor လူတိုင်းသိတဲ့ဒီ Google search area ကြီးကိုပြောတာပဲ Okay ဆိုတော့ဒီ Google search area နဲ့ပတ်သက်ပြီးတော့မှ Google ဘာအတွက်အဓိက focus ထားပြီး develop လုပ်ထားလဲဆိုတော့ Petrichor ကပြောခဲ့သလိုပဲတကဘာလုံးမှာရှိတဲ့ universal information တွေเนาะ data တွေအကုန်လုံးကိုတနေရာထဲမှာ Petrichor ရှာဖွေချင်တယ်ကြည့်ချင်တယ်ဆိုလို့ရှိရင်ဒီကနေပြီးတော့မှ Petrichor လာအလုပ်လုပ်တယ်Okay ဆိုတော့ Petrichor ပြောခဲ့ပေါ့နော်ဒီ Google search area နဲ့ Petrichor အခုလက်ရှိသုံးနေတဲ့ဒီ browser ကြီးနဲ့ကတူသလားဆိုတော့ Petrichor ဆက်ပြီးတော့ဆွေးနွေးမယ်เนาะဆိုတော့ဆက်ပြီးတော့ဆွေးနွေးရမယ်ဆိုလို့ရှိရင်တို့နှစ်ခုက similar နဲ့မတူဘူးပေါ့เนาะဘယ်လိုပုံစံမျိုးနဲ့မတူတာလဲဆိုတာကို Petrichor ကအချင်းချုပ်လေးနားလည်အောင်ပြောပြပေးမယ်ဒီလိုမျိုး browser တွေဒီမှာဆိုရင် Petrichor သုံးထားတဲ့ Microsoft Edge တွေเนาะတခြား popular browser တွေဆိုရင်လူတိုင်းသိတဲ့ Google Chrome နော်နောက် Petrichor ဒီ Firefox တို့နော်ရှေ့က Petrichor သုံးများခဲ့တဲ့ Firefox တွေနော် Internet Explorer တွေစသည်ဖြင့်ပေါ့ browser အမျိုးမျိုးရှိတယ်အဲ့ဒီ browser တွေကဘာအတွက်သူကအဓိက target ထားပြီး develop လုပ်ထားရလဲဆိုလို့ရှိရင် user နေပြီးမှအသုံးပြုချင်တဲ့ website တွေကိုလာပြီးတော့ကြည့်ဖို့အတွက်နော်ပြောရမယ်ဆိုဒီမှာကွာကိုက Google search ကိုလာပြီးတော့ရှာတော့မယ်နော်ဒီ Google search ကို user တွေကိုမြင်အောင်ပြဖို့အတွက် Petrichor ကဘယ် website ကနေသွားပြီးအလုပ်လုပ်တာလဲဆိုတော့ www.google.com/mm ဆိုတဲ့ဒီ website ကနေလာပြီးတော့အလုပ်လုပ်ပေးတာနော်ဆိုတော့ကိုလိုချင်တဲ့ website ကိုသွားပြီးတော့ access လုပ်ဖို့အတွက်ပေါ့နော် access လုပ်တယ်ဆိုတာသွားပြီးတော့ဒီမှာကိုသွားပြီးစာရိုက်ရှာတာပဲဖြစ်ဖြစ်နော် website ဒီမှာသွားပြီးကိုရဲ့ information တွေကိုသွားပြီးထည့်တာပဲဖြစ်ဖြစ်အဲ့လိုမျိုးလိုချင်တဲ့ကို user နေပြီးမှလိုချင်တဲ့ website တွေကိုအလုပ်လုပ်နိုင်ဖို့အတွက်ဒီ browser တွေဆိုတာရှိနေတာနော်ဒီ website တွေအတွက်အလုပ်လုပ်နိုင်ဖို့အတွက်ဖန်တီးထားတဲ့ platform ပေါ့လောလောဆယ်အဲ့လောက်လေးသိထားရတယ် Okay ဆိုတော့ဒီ Google search engine ကျတော့ပါလဲနော်ဒီ Google လိုမျိုးနောက် Petrichor ကြားဘူးကြားလိမ့်မယ် Yahoo လိုမျိုးလေအဲ့လိုမျိုး Google search engine နော်ဒါတွေကို Petrichor search engine လို့ခေါ်တယ်ဒီ search engine တွေကျတော့ဘာကြောင့်လုပ်ပေးရလဲဆိုတော့ user နေပြီးတော့မှလိုချင်တဲ့သူတို့လိုချင်တဲ့အဓိက particular information တွေကိုလာပြီးတော့မှရှာပေးတာ
နောက်ဥပမာဆိုရင်ကိုလိုချင်တာကွာဒီ ori ပိုင်းလေးဖြစ်ရင်ဖြစ်မယ်ပုံတွေလည်းဓာတ်ပုံတွေလည်းဖြစ်ရင်ဖြစ်မယ်เนาะဒါမှမဟုတ် video တွေသချင်း lyrics တွေเนาะအဲ့လိုမျိုးအမျိုးမျိုးသောကိုလိုချင်တဲ့ user တွေလိုချင်တဲ့ particular information တွေကိုလာရှာလို့ရတဲ့ဟာကို Petrichor က search engine လို့ခေါ်တယ်เนาะဆိုတော့ browser ဆိုတာက browser မှာလည်း Petrichor ကလာရှာရယ်เนาะဒါပေမဲ့ तू ကဘယ်လိုပုံစံမျိုးနဲ့အလုပ်လုပ်လဲဆိုတော့ရှင် website တွေကိုလာပြီးတော့ access လုပ်လို့ရတဲ့ပုံစံပေါ့ user တွေအသုံးပြုလို့ရတဲ့ပုံစံမျိုးနဲ့အလုပ်လုပ်ပေးတဲ့ platform တစ်ခုเนาะလောလောဆယ်အဲ့လောက်လေး Petrichor သိထားရပြီOkay ဒါဆိုလို့ရှိရင် Petrichor ကဒီနေရာမှာ Google search ရှာတဲ့အခါမှာ professional ကြပေါ့နော်ကိုလိုချင်တဲ့ data တနည်းအားဖြင့် information တွေကိုအတိအကျရနိုင်ဖို့အတွက် Petrichor ကသိထားမဲ့အချက်လေး7ချက်ကို Petrichor ဆက်ပြောလေ့လာမယ်အဲ့ဒါတွေကို Petrichor သိသွားပြီဆိုလို့ရှိရင်ကိုကြောင်မှာပေါ့နော်ဒီ paper လောက်ရလို့ပဲဖြစ်ဖြစ် master တွေရောက်လို့ရှိရင် thesis တွေပါလောက်ရလို့ပဲဖြစ်ဖြစ်ပေါ့နော်ဒီလိုမျိုး file တွေရှာတော့မယ်စာတွေရှာတော့မယ်เนาะအဲ့လိုခါမျိုးမှာ Petrichor မဖြစ်မနေ internet ဆိုတာသုံးရတော့တာเนาะဆိုတော့အဲ့ဒီလိုခါမျိုးမှာ Petrichor Google ကိုဘယ်လိုမျိုးကိုလိုချင်တဲ့ဟာနဲ့အတိအကျလုံးဝပေါ့နော်အနည်းဆက်ဆုံးရနိုင်ဖို့အတွက် Petrichor မဖြစ်မနေသိထားမယ်အချက်လေး7ချက်ကို Petrichor ဆက်ပြောလေ့လာကြည့်မယ် Okay ဆိုတော့ Petrichor ဒီမှာဒီ Google search ကိုပေါ့နော် professional ဆန်ဆန်သုံးဖို့အတွက်ကိုလိုချင်တဲ့တနည်းအားဖြင့်ကိုလိုချင်တဲ့ကိုရှာတဲ့ result ကိုအတိအကျနေပါရနိုင်ဖို့အတွက်အသုံးပြရမယ့်နည်းလမ်းလေး7ချက်ကို Petrichor စပြောလေ့လာကြည့်เนาะဆိုတော့ပထမဆုံးတစ်ချက်ကပါလဲဆိုတော့လိုချင်တဲ့ format ကိုရဖို့ keywords တွေကိုအသုံးပြုပါတဲ့ပြောချင်တာကကိုရှာတဲ့ဟာဥပမာဆိုလို့ရှိရင် Petrichor ဒီအနည်းဆက်ဆုံးဒီရက်ပိုင်းပြီးတော့က Valentine Day ဆိုတော့အဲ့ဒါနဲ့ဥပမာပြောလိုက်မယ်เนาะကိုကဒီ Valentine Day နဲ့ပတ်သက်ပြီးတော့မှတချင်းကိုရှာချင်တယ်ပေါ့နော်ဒါပေမဲ့ကိုက Valentine Day ပဲရိုက်ရှာလိုက်လို့ရှိရင် Google ကနေပြီးတော့ပေါ့နော်တနည်းအားဖြင့် Petrichor ဒီ search area နေပြီးတော့မှ Valentine Day လို့ပဲရိုက်ရှာလိုက်မယ်ဆိုလို့ရှိရင်သူကဘာတွေရောပေါ်လာမလဲဆိုတော့ပုံတွေနော်နောက် Petrichor ဒီ course တွေပေါ့နော်ဒီ Valentine Day နဲ့ပတ်သက်တဲ့စာသားလေးတချို့တွေနော်ပြီးရင် Petrichor ဘာတွေပေါ်လာနိုင်သေးလဲဆို video တွေစသည်ဖြင့်ပေါ့နော်ကိုလိုချင်တဲ့ result ကိုအတိအကျမရဘူး။ तू ကအများကြီး generally အပြင်ရေပုံရအဖြစ် तू ကလာပြပြီးမှလေဟုတ်တယ်မလားဆိုတော့အဲ့လိုမျိုးကိုလိုချင်တဲ့ format ကိုအတိအကျရဖို့အတွက် Petrichor keywords တွေကိုအသုံးပြုမယ် keyword ဆိုတာကဒီအောက်မှာ example ပြထားသလိုမျိုးပဲเนาะကိုကပုံလိုချင်တယ်ဆိုလို့ရှိရင် image ဒါမှမဟုတ်ရင် photo ပေါ့เนาะဒါမှမဟုတ်ရင်ကိုက file တွေပါလိုချင်တယ်ဆိုလို့ရှိရင်ကိုလိုချင်တဲ့ file extension ပုံစံတွေနောက်ဒါမှမဟုတ်ကိုက video လိုချင်တာလား song လိုချင်တာလားအစသည်ဖြင့်ကိုလိုအပ်တဲ့ကိုအတွက်ပေါ့နော်ကိုရှာနေတဲ့ result နဲ့ကိုက်ညီတဲ့ format ကိုရဖို့အတွက် keywords တွေကိုအသုံးပြုတဲ့နေ Okay ဆိုတော့ဒါကပထမတစ်ချက်เนาะဒုတိယတစ်ချက်ကကြတော့ပါလဲဆိုလို့ရှိရင်အတိအကျရှာချင်လို့ရှိရင် Petrichor double quote ကိုအသုံးပြုပါတဲ့ဥပမာဖြစ်ဆိုရင်ကွာ Petrichor ခုနပြောခဲ့သလိုပဲเนาะ Valentine Day လို့ပဲ Petrichor ကရိုက်ရှာလိုက်တယ်ဆိုလို့ရှိရင်ဘာတွေထွက်လာမလဲဆိုခုနပြောခဲ့သလိုပြောက်တောက်ထွက်လာမယ်ပေါ့ဆိုတော့ကိုကအဲ့ဒီထဲမှာ songs ကိုအတိအကျရှာချင်တယ်ဆိုလို့ရှိရင် double quote ထဲမှာ Valentine Day song ဆိုတာမျိုးကို Petrichor ကိုလာပြခိုင်းပြီးပေါ့เนาะအတိအကျရှာချင်တယ်ဆိုရင်เนาะနောက်နံပါတ်3ချက်ကကြတော့ Petrichor က ignore လို့ချင်ရင် minus ဒါမှမဟုတ် hyphen sign ကိုအသုံးပြုရမယ်နောက်ပြောချင်တာကဥပမာဖြစ်ဆိုရင်ကွာဒီမှာဥပမာပေးထားတယ်ကိုကကျောင်းစာနဲ့ပတ်သက်ပြီးတော့ရှာတော့မယ်ပေါ့နော်များသောအားဖြင့် Petrichor ကဒီစာတွေပိုင်းနဲ့ပတ်သက်ပြီးရှာလို့ရှိရင် what is ဆိုတဲ့နောက်ကဟာနဲ့ရှာတယ်ဆိုပါစို့နော်ဒီ what is ဆိုတဲ့စကားလုံးပိုင်းသူကဘယ်ကနေပဲများသောအားဖြင့်လာပြပြီးလဲဆိုတော့ Wikipedia ဆိုတဲ့ website ကနေ Petrichor ကိုအများဆုံးလာပြပြီးOkay ဆိုတော့ကိုကဒီ site ကနေလေ့လာပြီးပြီတခြား website ကနေသိချင်တယ်ပေါ့ Wikipedia ကနေ Petrichor မလို့ချင်တော့ဘူးဆိုလို့ရှိရင် what is ကိုရှာချင်တဲ့စလုံးလေးရဲ့အနောက်မှာ hyphen sign လေးနဲ့เนาะ minus sign လေးနဲ့ from ဆိုတဲ့ keyword ရဲ့တွဲပြီးတော့မှ semi ပြီးရင် colon ပြီးတော့ကိုမရှာချင်တော့တဲ့ကိုမမြင်ချင်တော့တဲ့ website နာမည်ကိုလာရေးထားလို့ရတယ်เนาะဆိုတော့ဒါက website နဲ့ Petrichor ဥပမာပြပေးတာပေါ့နော်တခြားဒီရိုးရိုးရှင်းရှင်းစကားလုံးလေးနဲ့လည်းစမ်းကြည့်လို့ရတယ်ဥပမာဖြစ်ဆိုရင်ကွာဒီ brand name တစ်ခုခုပေါ့နော် Petrichor ခုနောက်ပိုင်းဆိုရင် brand တွေအများကြီးလေ brand နာမည်တူတူထဲအောင်မှာသူက product တွေအများကြီးရှိမယ်နော်ဆိုတော့အဲ့လိုမျိုးအများကြီးရှိတဲ့အခါမှာကိုရှာချင်တဲ့ brand ကကိုကပေါ့နော်ထားပါတော့ဖက်နက်ကြီးပါတွေမလို့ချင်ဘူးတခြားဟာကိုပဲဥပမာအစားအသောက်တွေနော်အိတ်တွေကိုပဲကြည့်ချင်တာဆိုလို့ရှိရင် minus ဆိုပြီးတော့ Petrichor ဒီနေရာမှာ shoes ဆိုပြီးတော့လာရေးထားလို့ရတယ်နော်ဆိုတော့ဒါကလိုအပ်သလိုကိုယ့်ရဲ့လိုအပ်ချက်လိုက်သုံးပေါ့နော်နောက် number 4ကျတော့ရှာချင်တဲ့ site ကိုအတိအကျလို့ချင်ကျတော့ column ကိုသုံးတယ်နော်ဒါကတော့ Petrichor ကဒီမှာအမြဲတမ်း column ရဲ့နောက်မှာ site တွေကိုရေးတယ်ဟုတ်တယ်မလားနော်သတိထားမိမှာပါဒီမှာဆိုလို့ရှိရင် website ရဲ့ရှေ့မှာကိုလိုချင်တဲ့အတိအကျ website ကိုဆိုညွှန်းချင်တယ်ဆိုရင် Petrichor အမြဲသူ့ရဲ့ရှေ့မှာဘာကိုထည့်လဲဆိုတော့ column တင်ကြလေးကိုထည့်တယ်နော်နောက် number 5ကျတော့လက်ရှိ site နဲ့ link ချိန်ထားတဲ့ website တွေကိုရှာလို့ရှိရင်ကျတော့ Petrichor က link ဆိုတဲ့ keyword ရဲ့ထုံးစံတိုင်း column ရဲ့ site နာမည်ကိုအသုံးပြုမယ်နော်ဒါကြတော့ Petrichor ကကွာဒီမှာ website သုံးပြီးကြသူတွေဆိုသိလိမ့်မယ်ဟုတ်တယ်မလားเนาะ site တစ်ခုနဲ့တစ်ခုကို link လုပ်ထားတာလေဥပမာကို reference ယူထားတဲ့ site ပဲဖြစ်ဖြစ်ပေါ့ဆိုတော့အဲ့လိုမျိုး link ချိန်ထားတဲ့ website တွေကိုရှာချင်ကြတော့ Petrichor က link ဆိုပြီးဒီမှာကိုယ့်ရဲ့ website နာမည်ကိုလာရေးပေါ့ Okay ဒါဆိုရင် Petrichor number 6ကိုဆက်သွားမယ် number 6ကပါလဲဆိုတော့ search bar မှာ blank ချန်လို့ရှိရင် Petrichor ဘာအသုံးပြုလဲဆိုတော့ star sign လေးเนาะတနည်းအားဖြင့်ဆိုရင်သူ asterisk လို့ခေါ်တယ်ဆိုတော့အဲ့ sign လေးကို Petrichor အသုံးပြုတယ်ပြောချင်တာကဥပမာကိုကတချင်း
စာသားကိုရှာရဲဆိုပါစို့เนาะတချင်းစာသားကိုပြတကြောင်လုံးအလုပ်မရဘူး၄-၅လုံးပဲရတယ်ဆိုလို့ရှိရင် Petric က double quote လေးထဲမှာတချင်းစာသားကိုရေးကိုမသိတဲ့နေရာကို Petric ဒီလို space ကြီးချက်ထားလို့လည်းမဖြစ်ဘူးလေเนาะ Google ကနားလည်မှာမဟုတ်ဘူးဘာဖြစ်လဲဆိုတော့ तू ကလူခိုင်းတာကိုလုပ်ရတာကိုဆိုတော့ Google ကဒီနေရာမှာစာလုံးတစ်လုံးရှိပါတယ်ဆိုတာကိုသိအောင်သူ့နေရာမှာ Petric က star ပုံစံလေးလာချန်ထားပြီးပေါ့Okay now Petric number 7ကျတော့ပုံစံတူ website တွေကိုရှာလို့ချင်တယ်ဆိုလို့ရှိရင် related ဆိုတဲ့ keyword ကိုအသုံးပြုတယ်เนาะနောက်ပိုင်းကတော့ Petric ထုံးစံတိုင်းပဲ colon ရဲ့ကို site name ရဲ့ပေါ့ဥပမာ Wikipedia ရှင်းပြထားတာတွေကကိုအတွက်နားလည်လွယ်လို့เนาะ Wikipedia ပုံစံတူတခြား website တွေကိုရှာချင်တယ်ဆိုရင် Petric related ဆိုပြီး keyword လေးနဲ့ရှာလို့ရတယ်Okay နောက် number 8ကကျတော့ Google search ကို calculator နဲ့လည်းအသုံးပြုနိုင်တယ်တဲ့ဒါကိုပါတော့ကိုစမ်းကြည့်เนาะဥပမာ job interview နော်ကိုကအလုံးနဲ့ပတ်သက်ပြီးတော့ရှာရဲဆိုပါစို့ဒါပေမဲ့ကိုလိုချင်တာက job interview နဲ့ပတ်သက်ပြီးတော့ဒီပြင်ဆင်ရမယ့်အချက်လေးတွေလိုချင်တာနော်ဆိုတော့ Petric ဘယ်လိုမျိုးရိုက်ရှာတင်လဲဆိုရင် job interview တဲ့ prepare for job interview ဆိုတဲ့ပုံစံမျိုးပေါ့နော်အဲ့လိုမှမဟုတ်ပဲကွာ job interview ပဲရှာလိုက်မယ်ဆိုလို့ရှိရင်ကိုစီမှာပေါ်လာမှာက CV form တွေလည်းဖြစ်မယ်ကွာဟုတ်တယ်မလားနောက် Petric ဘာတွေရှိနိုင်သေးလဲဆိုတော့တခြားဒီအလုံးနဲ့ပတ်သက်တဲ့အဝတ်အစား clothing ပိုင်းတွေလည်းထွက်လာနိုင်တယ်ဆိုတော့ Petric အဲ့ဒါတွေကိုမလိုချင်ဘူးကိုလိုချင်တာကဒီအလုံး interview မတိုင်ခင်ပြင်ဆင်ထားမယ့်ဟာတွေဆိုတော့ကိုလိုအပ်တယ်လို့ keywords တွေကိုပြောင်းပြီးတော့မှသုံးပါOkay now number 10ကျတော့ဗာလဲဆိုလို့ရှိရင် Petric ဒီ asterisk ပေါ့တနည်းအားဖြင့်ဒီ star သင်္ကေတနှစ်ခုကို double quote ပုံစံမျိုးနဲ့သုံးပြီးတော့မှ shortcut အသုံးပြုလို့ရတယ်နောက်ဥပမာဆိုရင် Petric ကအခုလက်ရှိဂျပန်နိုင်ငံရဲ့အချိန်ကိုသိချင်တယ်ဆိုလို့ရှိရင် current time in Japan လို့စာတစ်ကြောင်းပြီးတစ်ကြောင်းရေးမယ့်အစားเนาะဒီလိုမျိုး time ပြီးတော့မှကိုလိုချင်တဲ့နိုင်ငံဥပမာဆိုရင်ဂျပန်ပေါ့ဆိုတော့ဒီလိုမျိုးရိုက်ရှာလိုက်တာ ਨੇ လက်ရှိဂျပန်နိုင်ငံရဲ့အချိန်ကိုသူကပြပြီးမှာOkay now the 11ကျတော့ file တွေကိုအတိအကျရှာလို့ချင်နေတဲ့ file type ဆိုတဲ့ keyword ကိုသုံးပြီးတော့နောက်က file extension ကိုရေးပါတဲ့နော်ဒီနေရာမှာ Petric file extension တွေနားမလည်သေးဘူးเนาะ computer basics ကိုလုံးဝမကျွမ်းကျင်သေးဘူးဆိုရင် Petric ဖွင့်လှစ်ထားတဲ့ computer basics class လေးကို join ခဲ့ဖို့ဖိတ်ခေါ်ပါတယ် Okay ဆိုတော့ဒါက Petric ကကြုံတော့သင်တန်းကိုကြီးညာလိုက်တာပေါ့เนาะဆိုတော့ file ကိုအတိအကျရှာချင်တယ်ဆိုရင် file type semicolon ရဲ့နောက်က PDF ဥပမာကိုက PDF file ရှာချင်တယ်ဆိုရင်ပေါ့နော်ဒီရှေ့မှာကိုရှာချင်တဲ့ file ရဲ့နာမည်ကိုရေးပြီးတော့မှ file type ဆိုတဲ့ keyword လေးရဲ့ column လေးရဲ့ကိုအသုံးပြုပြီးတော့မှကိုနောက်ကကိုရှာချင်တဲ့ file extension ကိုရေးမယ် Okay ဆိုတော့ရလောက်မယ်လို့ချင်တယ်เนาะဆိုတော့ Petric ကဒီစာလေးကိုအခုလက်ရှိ video လေးရဲ့အပေါ်မှာ attach လုပ်ပေးထားမယ်เนาะဆိုတော့အားလုံးပဲအဆင်ပြေကြပါစေဒီနေ့ part 3 video လေးကတော့ Petric ဒီလောက်ပါပဲเนาะဆိုတော့ Petric နောက်ဘက်မှာပြန်တွေ့ကြမယ်Okay so bye bye